အနေနဲ့ရရက်ကကျွန်တော်မိတ်ဆွေများအားလုံးအကျိုးရှိစေမယ့်အကြောင်းအရာလေးကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အဲ့တော့အနေနဲ့ရရက်အတိုင်းတိုင်းပြည်ပြည်မှာရှိကြကုန်သောကျွန်တော်ရဲ့ဘေးရင်ချစ်သူဘေးရင်ဝါသနာပါသူမိတ်ဆွေပေါင်းအဲ့တော့အခုကျွန်တော်တင်ပြပေးခြင်းတဲ့အကြောင်းအရာလေးကဘာလဲဆိုလို့ရှိရင်နမောတ္တအကြောင်းနမောတ္တဘဂဝတော်အရဟတော်တမ္မာတမ္ပုဒ္ဒတဆိုသောဖရာရဲ့နှုတ်ကပတ်တော်ကာထာတော်အဲ့ဒီဂါထာတော်လေးကဘလောက်ထိအောင်စွမ်းတယ်လဲဆိုလို့ရှင်ရင်တခါတော့ကတရားမင်းကြီးဥမာကနတ်သက်ကြွေကန်ဒီမှာမြတ်စွာဘုရားနဲ့တွားတွေ့တယ်ဘာကြောင့်လဲဆိုတော့သူ့ရဲ့ကိုရောင်ကိုဝါးနေမိမ့်မိန်သွားပြီးနတ်သက်ကြွေတော့မယ်တရားသက်ကြွေတော့မယ်အဲ့ဒါလို့အချိန်ကမျိုးမှာမြတ်စွာဘုရားနဲ့တွားတွေ့တယ်မြတ်စွာဘုရားကတရားမင်းကြီးဥမာကကိုနမောတတဂါထာတော်ချီးမြှင့်လိုက်တယ်အဲ့လိုချီးမြှင့်လိုက်တဲ့ဆိုရင်ပဲတရားမင်းကြီးဥမာကဟာနမောတတကိုရွတ်ဆိုပါတယ်ရွတ်ဆိုလိုက်တဲ့အချိန်မှာပဲသူ့ရဲ့ကြဆုံးသွားသောကိုရောင်ကိုဝါတွေမိမ့်မိန်သွားသောတကူဩဇာအာဏာတွေအကုန်လုံးမူလကပ္ပရိအတိုင်းပြန်ရစီရယ်ဒါကနမောတတရဲ့အစွမ်းအဲ့လိုပဲကျွန်တော်တို့ရဲ့လောကီပညာဘေးရင်ပညာအဲ့ဒီလိုမျိုးအထက်လမ်းပညာတွေကိုလိုက်တဲ့သူတွေမှန်သမျှနမောတတအကြောင်းကောင်းကောင်းပြီးတယ်ဘိဒကတ်တော်မှာလဲနမောတတကိုကောင်းကောင်းကြီးရေးပြထားတယ်ဒီနမောတတကိုနတ်မင်းကြီး၄ပါးကရွတ်ဆိုခဲ့တယ်နမောကိုဘယ်နှက်ကရွတ်တယ်တတကိုဘယ်နှက်ကရွတ်တယ်တမ္မာတမ္ပုဒ္ဒတကိုဘယ်နှက်ကရွတ်တယ်ဆိုတာဘိဒကတ်တော်မှာပြထားတယ်အဲ့ဒါလိုပဲအဲ့ဒီနမောတတအကြောင်းကိုကျွန်တော်တို့ဆရာကြီးမင်းသိန်ခတပည့်တွေမှန်သမျှဘေးရင်ဆရာတွေမှန်သမျှကောင်းကောင်းသိတယ်နမောတတရဲ့အကျိုးကြီးမားပုံကိုပေါ့နော်နောက်တစ်ခုကနမော၄ချက်စီးပွားတက်နမော၄ဘန်းလိုက်တွေဝိုင်းဆိုတာလေဒီနမောပါပဲအဲ့တော့ကျွန်တော်တို့စာအုပ်တွေရဲ့ထိပ်စီးတွေကိုကြည့်မယ်ဆိုလို့ရှင်နမောတတနဲ့စတယ်နောက်တစ်ခုကအခမ်းအနားတွေဖွင့်လိုက်မယ်အခမ်းအနားတွေစတော့မယ်ဆိုလို့ရှိရင်နမောတတ3ချိန်ယူပြီးတော့အခမ်းအနားကိုဖွင့်လိုက်တယ်နမောတတယူဆိုပြီးတော့ဘာပဲလှုပ်လှုပ်မွန်မြတ်သောကိစ္စမှန်သမျှတိုးတက်ခြင်းသောကိစ္စမှန်သမျှကိုနမောတတကိုယူဆိုတယ်နမောတတကဘလောက်ဒီအောင်စွမ်းလဲဆိုလို့ရှိရင်မပြတ်မလတ်ယူနိုင်ရင်ဖုံးကြီးတယ်လက်ဝင်တယ်မိဘဆွေမျိုးတော်ခဲ့ဘူးတဲ့ပုံကိုယ်တွေကကိုယ်စောင့်ရှောက်တယ်ကိုသွားခြင်းနဲ့အယက်ဒေတာကိုအန္တရာယ်များသောအယက်ဒေတာကိုသွားမယ်ဆိုလို့ရှိရင်နမောတတရွတ်သွားဘေးဥပ္ပအန္တရာယ်ကင်းတယ်သွားလန်းတာပြီးလာလန်းဖြောင်းတယ်နမောတတလက်လာဘနဲ့ပတ်သက်လို့အောင်သူ့မတူအောင်လက်လာဘပေါ်များစေလက်ဆိုတာကကံကောင်းခြင်းကိုမလိုချင်သောအရာတွေမဖြစ်ဘူးလိုချင်သောအရာတွေကိုရရှိတာသည်လက်လာဘပါပဲကျမ်းမာရေးကောင်းစေခြင်းသလားနမောတတကိုရွတ်ပါစီးပွားရေးကောင်းစေခြင်းသလားနမောတတကိုယွတ်ပါအဲ့ရဝင်တိုင်းယွတ်လို့ရှင်တော့နတ်မြတ်နတ်ကောင်းနတ်ပေါင်းအောင်ဆောင်းလျှောက်တယ်မိဘဆွေမျိုးတော်ခဲ့ဘူးတဲ့ပုံကိုယ်တွေကလည်းဆောင်းလျှောက်တယ်ကိုကြီးတယ်ကိုသွားမယ့်အရက်ကိုမျက်နှာမူပြီးတော့ယွတ်ရင်ဘေးဥပ္ပန်အနေရကင်းတယ်အဲ့နမောတတကိုခြီးမြင်ဥကောတပ္ပစာတိုက်ပြီးမိစမြင်ကြီးချီမိစမြင်ပြုလုပ်ပြီးတော့မြတ်စွာဘုရားကိုပူဇော်ရင်လည်းကျမ်းမာရေးကောင်းတယ်အနေရကင်းတယ်ဒါကျမ်းမာရေးညံ့ဖြင်းနေတဲ့သူတွေကျမ်းမာရေးမကောင်းတဲ့သူတွေရအစအဲ့နမောတတကိုယွတ်လို့ရပါတယ်ဗျပရိစိတ်မဲ့နမောတတဘလို့စိတ်မလဲစိတ်ချင်းသလိုစိတ်အဲ့တော့ကို့ဖေနဲ့ကို့ချီတိုင်းပြီးတော့ပါပေါ့ဗျာမနိုင်ဝင်တော့မထမ်းနဲ့ပေါ့နော်အဲ့တော့ငါတရက်ကိုကို့ဘက်စိတ်မဲ့ကို့ဘက်ပဲစိတ်ဒါမှမဟုတ်လို့ရှိရင်ငါရဲ့တက်စိတ်အတိုင်းစိတ်မဲ့ဆိုလို့ရှိရင်တက်စိတ်အတိုင်းစိတ်ပေါ့ဆယ်ဘတ်စိတ်မယ်ဆိုလို့ရှိရင်လည်းဆယ်ဘတ်စိတ်ပေါ့ဆယ်နှစ်ဘတ်စိတ်မယ်ဆိုလို့ရှိရင်လည်းဆယ်နှစ်ဘတ်ပုံမှန်စိတ်သွားပေါ့ပရိစိတ်တဲ့အခါမှာအဋိဌာန်တစ်မျိုးပါပဲမစိတ်ခင်မှာပရိမစိတ်ခင်မှာကိုကဘယ်လိုလုပ်ရမလဲဆိုလို့ရှိရင်ဆူတောင်းမယ်မိမိလိုချင်သောဖြစ်ချင်သောဆန္ဒကိုဆူတောင်းမယ်ဒီပရိစိတ်ကိုစိတ်ရတော့ဒီကာထာကိုရွတ်ဖတ်ရတော့အကျိုးအကြောင်းအခုရွတ်ဖတ်မဲ့ပရိစိတ်မဲ့ကာထာကိုရွတ်ဖတ်ရတော့အကျိုးအကြောင်းတပိတော်မှဖြစ်ချင်သောဘလို့ကိစ္စဘလို့အကြောင်းအရာအမြန်ဆုံးပြေဝပါစေအခုတောင်းတဲ့စုတွေပြေပါစေ
ဤကာရာတော်ကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးများနဲ့ရဟန္တာရှင်သူမြတ်ပေါင်းဝိဇ္ဇာပေါင်းအားရည်စူးပြီးတော့ကျွန်ုပ်ဗာနေသာသမီးကျမဗာနေသာသမီးမှဤကာရာတော်ကိုရွတ်ဖတ်ပူဇော်မှာဖြစ်ပါတယ်အဲအဲ့တိုင်းပြောမယ်ပြောပြီးတော့စိတ်မယ်စိတ်တဲ့ခါမှာလဲနမောတတဘဂဝါတော်ရဟတော်တာမတံဘုဒ္ဓတအဲ့လိုမျိုးမဟုတ်ဘူးနမောတတဘဂဝါတော်ရဟတော်တမတံဘုဒ္ဓတအဲ့လိုမျိုးတစ်လုံးချနော်အဲ့လိုတလုံးချတလုံးချတလုံးချအဲ့လိုမျိုးစိတ်ပေါ့နော်ကဲကျွန်တော်တို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေကတော့တော်တော်များများပေါ့နော်ဗတိနဲ့တော့မစိမ့်တော့ပါဘူးကဲဒီလောက်ဆိုလို့ရှိရင်တော့နမောတတရဲ့အကျိုးရှိပုံကိုမိတ်ဆွေတို့နားလည်ပါတယ်နမောတတအစွမ်းထက်တာကတော့ရေးပြမယ်ပြောမယ်ဆိုလို့ရှိရင်၃ရက်လောက်ပြောတော့မကုန်ဘူးနော်အဲ့တော့စီဝါလလာပအင်မတန်တက်ပါတယ်ဘေးဥပန်နေရကင်းပါတယ်အုံတိုင်းဘုံကွမ်းရံတွေကလည်းလွတ်ကင်းပါလိမ့်မယ်အဲ့တော့ရံသူမျိုး၅ပါးကလည်းလွတ်မြောက်စေတယ်ကိုယ့်ရဲ့ဖုံးခံနေပါနေတဲ့အချိန်မှာလည်းရွတ်ဖတ်တင်ပါတယ်နမောတတနော်အဲ့တော့ဒါတွေကတော့ဗုဒ္ဓဘာသာနဲ့ပတ်သက်သောလူမျိုးတွေအတွက်ပါပဲအခြားဘာသာဝင်တွေအတွက်ကိုတော့နောက်နေ့အန္တရာယ်ကင်းမဲ့ဟာလေးတွေလက်လာပါရှင်လန်းမဲ့ဟာလေးတွေကိုကျွန်တော်တင်ပြပေးမှာဖြစ်ပါတယ်ကဲကျွန်တော်ကြော်စင်ဖန်ပါကျွန်တော်မိတ်ဆွေများအားလုံးချမ်းသာကိုစိတ်မြဲကြပါစေဘေးဥပန်အရေတဲ့ကင်းနိုင်ပြီးတော့လူရဆန္ဒပြီးဝပြီးလက်လာပါသူမတူအောင်တိုးတက်အောင်မြင်နိုင်ကြပါစေเนาะ